เมนเต็งคาซาบเลเน่หมองเน่ตะบวยซาอูนออบายติยีจีโกมูตะคูตั่วจโนอีเมษวยจีซาบเลเน่หมองติชันปีเน่ตองบายโตตั้วยอกกาอะเมียวเมียวอผ่องผ่องยุบแผ่ยวยส่งซ้านถ่องแลเจียนมาปิลุกแค่ลีดิตะกองติตะคาเตียนไนบีดิงเสียแก่ดูละกองตะคาเตียนไนแลนเบ้เอ๋ยแลนเบ้ซาจบูตีลีตะอูแก่ดู၎င်းซะติဖြင့်ဖန်ဒီကာအမှုဤသဲလွန်ဆောက်ကိုသာမဟုတ်ပဲတရခံဤအင်ကြီးကော်လန်ဆောက်ကိုပင်ဆွဲကင်မိသည့်တိုင်အောင်ကြိုးပမ်းခဲ့လီကိုနှင်းမောင်သည်အထက်၌ဆူခဲ့သည့်အတိုင်းရှမ်းပြည်နယ်တောင်ပိုင်း၌တရခံကိုစုံစမ်းထောက်လန်း၍ဖမ်းဆီးပြီးလျင်အင်းစိန် CID တို့ပြန်လာခဲ့သည့်ဖြင့်ကျွန်ုပ်သည်လာဘုံအတော်ကြာခွဲခွာနေရသောကျွန်ုပ်၏မိတ်ဆွေကြီးနှင့်စကားဝအောင်ပြောလိုက်မည်ဟုအားခဲကထိုနေ့အဖို့ပြုလုပ်ဖွယ်ရာရှိသည့်အခြားကိစ္စများအားဘေးသို့ဖယ်ထား၍နေရောက်သားအေးချမ်းစွာစကားပြောလျက်ရှိလေ၏။ကိုနှင်းမောင်၌ရှမ်းပြည်နယ်မှနေ၍ပစ္စည်းအထူးဆန်းကလေးနှစ်ခုပါ၍လာလေ၏။ထိုပစ္စည်းလေးများအားကျွန်ုပ်၏ဇပွဲပေါ်သို့တင်၍ကိုနှင်းမောင်ကအောက်ပါအတိုင်းပြောလေ၏။ I say,အဲ့ဒီပစ္စည်းလေးတစ်ခုကိုကြည်စမ်းပါဘလို့ထူးခြားမှုရှိသလဲကျွန်ုပ်ဒီကိုနှင်းမောင်ပြသောဇပွဲပေါ်မှာပစ္စည်းကလေးတစ်ခုအနက်တစ်ခုကကောက်ယူရတည်တည်ရှိရှိကြည့်ရလေပစ္စည်းကလေးမှာအမြင့်အားဖြင့်နှစ်လက်မခန့်ရှိသောကြေးပေါ်ဖြင့်ပြည့်လုံထားသောအယုတ်ကလေးတစ်ခုဖြစ်လေလက်တစ်ဖက်တွင်တပိတ်ကဲ့သို့အရာတစ်ခုကိုပ ᱭ ၍ထားခြင်းကိုထောက်သဖြင့်ဘုံကြီးသို့မဟုတ်ယဟန္တာ၏ရုပ်ထုဟုစဉ်းစားဖွယ်ရာရှိတော်လဲအခြားတစ်ဖက်မှာအပြင်သို့ဆက်ထုတ်ထားသည့်အပြင်လက်ဝါးပေါ်၌အလုံးလေးတစ်လုံးတည်၍ထားသည်ကိုတွေ့ရပြန်၎င်းအလုံးလေးမှာလည်းယခုခေတ်ဓလုံးဝါသနာပါသူတို့လက်စွပ်ပြုလုပ်ဝတ်ဆင်သောဓလုံးအွယ်ပမာဏခန့်ရှိလေထိုအချင်းရာကိုထောက်၍ယဟန္တာ၏ပုံတော်ဟုယူဆရန်လည်းမဖြစ်နိုင်တော်ဘူးဓလုံးပေးစွန်သောယဟန္တာဟု၍စာပေတို့၌မပါရှိသောကြောင့်ဖြစ်၏အဲ့ဒါကိုရှမ်းပါသာနဲ့တော့ဖရန်လို့ခေါ်ရပြလက်ရွှင်စီတဲ့ရှေးခေတ်အစီရင်တစ်ခုပဲရှားတာကတော့တော်တော်ရှားတဲ့ပစ္စည်းပဲအိုက်ပြီထိုကဲ့သို့ကိုနှစ်မောင်ကပြောလေထိုကြောင့်ကျွန်ုပ်သည်ကြံသောပစ္စည်းတစ်ခုကိုကောက်ယူကြည့်မိပြန်လေသည်ထိုပစ္စည်းမှာအသွားအဖြစ်ခုနှစ်လက်မကန်ရှိ၍အယိုး၌ကြောက်တံပရမီစီချဲထားသည့်ဓမြောင်တစ်လက်ဖြစ်လေကျွန်ုပ်သည်အယိုး၌မြုပ်နှံစီချဲထားသောကြောက်များကိုဆက်နှဆချဲမှန်ဘလူးဖြင့်ကြည်ရာကြောက်များမှာအတော်အတန်ဖိုးတန်သောကြောက်များဖြစ်သည်ကိုတွေ့ရသည့်အပြင်ကြောက်များ၏ဘေး၌မဲနှဲ၆တွေးလျက်ရှိသောသွေးအစအနာအကျွင်းချံတို့ကိုလည်းတွေ့ရလေ၏။တဖန်ဓမြောင်၏အသွားကိုကြည့်ပြန်ရာချော့ချောင်းဟုခေါ်သည့်တစုံတစ်ခုသောတက်ရှိသတ္တဝါအားထိုးခုတ်လိုက်ပါကခန္ဓာကိုယ်အတွင်းသို့လေဝင်နိုင်စေရန်ပြုလုပ်ထားသောမြောင်တစ်ခုကိုတွေ့ရလေ။သူချော့ချောင်းကမြောင်းဤအထက်၌ယူရီးယားပန်းခတ်တံများကိုရွှေဖြင့်အကွက်ပေါ်ထားသည်ကိုလည်းတွေ့ရလေ။ကျွန်ုပ်သည်ဓာအသွားကိုကြည့်ပြီးနောက်အယိုးကိုတဖန်ပြန်၍စစ်ဆေးကြည့်ရှုပြန်ရာအယိုးမှာအများသူကပြုတ်လုတကယ်သူကျွဲချုံနွားချုံပြောင်ချုံစသည်တို့ဖြစ်မဟုတ်ပဲတစ်သားချင်းပြုတ်လုထားသည်ကိုတွေ့ရသဖြင့်၎င်းယိုးကိုကျွန်ုပ်သည်နှာခေါင်းဤသို့ကပ်၍ကြည့်ရှုရာကရမယနဲ့တင်းတင်းကိုရရှိလေ။တဖန်အသွားဤအရင်ပိုင်း၌ရွှေဖြင့်ရေးထွန်းထားသောစာတို့ကိုကြည့်မိပြန်ရာမောင်နှောဟုသောစာကိုတွေ့ရ၏။အခြားတစ်ပတ်သို့လှန်၍ကြည့်လိုက်သောအခါ၌တပွဲစာဟုသောစာကိုပါတွေ့မြင်ရလေ။ဒါကဘု து ဖြစ်စီလဲဗျ။ထို့ကဲ့သို့ကျွန်ုပ်ကဓမြောင်ကိုကာ၍မေးလိုက်လေ။ဖြစ်စီရှင်ကတော့စာထဲမှာပါတဲ့အတိုင်းတပွဲစာမောင်နှောပေါ့ဗျာ။ဒါပေမဲ့ဒီပစ္စည်းကကြာပြီဗျဒီတော့မောင်တော့တော့မဟုတ်တော့ဘူးဦးတော့ဖြစ်နေပြီပေါ့ဒီဥစ္စာကိုရခဲ့တာကတောင်ကြီးမြို့ကလက်ခတ်เสียဥကျော်စိန်ထွန်းစီကပဲကျုပ်ကထူးထူးဆန်းဆန်းလေးတွေဝါသနာရှိတဲ့အကြောင်းကိုသူသိလို့မို့ဒီပစ္စည်းကိုကျုပ်လက်ထဲအပ်လိုက်တာဗျနေစမ်းမအောင်ကိုရေမအောင်တပွဲစားဆိုတာကဘာအဓိပ္ပာယ်လဲဒီလိုဗျတန်ငါမှလည်းတပွဲစားရှိတယ်မုတ်ဆိုးမှလည်းတပွဲစားရှိတယ်တံငါတပွဲစားဆိုတာအင်းနေပါလေလေလံဆွဲတဲ့အခါမှာ
တပွဲစားကိုအင်းလေးလဲဆွဲမဲ့လူကခေါ်ပြီးအင်းကိုပြရတယ်။တပွဲစားကရေကိုကြည့်ပြီးဘယ်ငါဘယ်အချိန်မှဘလောက်ရမယ်လို့ပြောနိုင်တယ်။တင်္ဂါလုံကန်းမှာတပတ်ကန်းခက်ကျွမ်းကျင်သွားတဲ့လူပေါ့ဗျာ။အဲ့လိုတပွဲစားတွေကိုပြတဲ့အခါအကျွေးမွေးအစုံလင်နဲ့ဧကန်ရတယ်။ဟောဒီတမြောင်ပိုင်ရှင်တပွဲစားဦးနှောဆိုတာကတော့မဟုတ်ဆိုးကြီးဗျာ။ဘယ်တော့ကိုဘယ်ချိန်တော့ဘလူသားကောင်ရလိမ့်မယ်ဆိုတာကိုပြောနိုင်လေဆိုပဲ။ခင်ဗျားပြောတော့လေတပွဲစားဆိုတာစိတ်ဝင်စားစရာပါပဲလားဒီထက်စိတ်ဝင်စားဖို့ခေါင်းတာကဒီတမြောင်ကိုပေးလိုက်တဲ့ဥကျော်စိန်ထွန်းကသူ့လက်ထဲကိုတမြောင်ရတဲ့အခြေကိုနှက်ခတ်နဲ့တွေ့ပြီးဟောချက်တစ်ခုထုတ်ထားတယ်ဒီတမြောင်နဲ့နောက်ထပ်အမှုတစ်ခုကျွလွန်အောင်မယ်ဆိုပဲနေစမ်းပါဦးတပွဲစားဦးနှောကအခုဘယ်မှာရောက်နေသလဲဦးနှောဘယ်ရောက်နေရဲ့ဆိုတာကတော့မပြောတတ်ဘူးဥကျော်စိန်ထွန်းပြောပြချက်အရတော့ဥနှောဟာတောထဲမှာမုတ်ဆိုးလုံနေရင်ဘယင်တစ်ပါးပြုတ်နံထားခဲ့တဲ့ရွှေငွေရတနာတွေတူဖို့ရရှိပြီးချမ်းသာသွားတယ်ဆိုပဲခင်ဗျားပြောတာတွေကအစမ်းကြီးပါပဲလားကိုနေမောင်ကဲအိုက်စေးကိုနေမောင်လက်ဖက်လေးပါလေးသွားပြီးတောက်ကြအောင်စုလားတို့ကဲဆိုကျွန်ုပ်ကခေါ်လိုက်ရာကိုနေမောင်သည်လုံးဝငင်းဆန်ခြင်းမပြုဘဲထိုင်ရာမှငေါက်ခနဲထား၍ကျွန်ုပ်နဲ့လိုက်ပါခဲ့လေတော့၏ကင်ဘယ်လမ်းမှာဒူးဆန်းတော်လူတက်မှုကြီးကျွန်တော်နဲ့ကိုနေမောင်တို့သည်လက်ဖေးဆိုင်တိုင်းစကားစမိပြောရင်းလက်ဖေးတောက်လျက်နေကြစဉ်ရုံးမပြတာကလေးမောင်တင်ဝင်းသည်ကျွန်တော်တို့ရှိရာသို့လိုက်လာပြီးလင်းဆီအိုင်ဒီမှာဆရာကိုနေမောင်မရှိရင်ဘာမှမမရှိဘူးအေးလို့ဆရာလဲရောက်လာရောအမှုလဲပေါ်လာတော့တာပါပဲဆရာရဲ့ဟုတကယ်ကိုအလုပ်များနေသည်ရရှိကြီးတဦးစတိုင်မျိုးဖြင့်နှစ်ဖူးကိုလဝါဖြင့်ရိုက်ကညီးထွားလေ၏ကျွန်ုပ်တွေ့ဘူးသောယုံပြတာများမှာများသောအားဖြင့်၎င်းတို့ကို၎င်းတို့ယုံရရှိကြီးများတပွဲခိုက်ဖန်းတတ်လေ၏ယုံတွင်း၌ပြဿနာများပေါ်သည့်အခါ၌လည်းဘတ်စကာဒိတ်ရထားများအပေါ်၌ပေါ်ကြီးဟစ်ကြဲဖြင့်ယုံမှကလည်းပြဿနာတွေကြီးပဲဗျာစသည်ဖြင့်၎င်းတို့ကိုယ်တိုင်ပြဿနာများကိုဖြေရှင်းပေး၍နေရသကဲ့သို့ဟန်လုတ်တတ်ကြလေ၏ထို့ကြောင့်ယုံပြတာတို့၏အကြောင်းကိုသိနေသောကျွန်ုပ်တို့သည်ပြတာတင်ဝင်းညီးတွားသည်ကိုသီးခံ၍နားထောင်နေရလေ။ထိုအခါပြတာတင်ဝင်းကဆက်၍ပြောသည်မှာဘန်ကတ်ကတယ်လီဖုန်းဆက်တယ်။ဆရာကိုနေမောင်တို့ကင်ဘယ်လန်ကခြံတစ်ခုကိုလာခဲ့ကြပါတဲ့။အဲ့ဒီမှာလူသတ်မှုတစ်ခုဖြစ်ပေါ်တယ်ဆိုပဲ။ပြတာတင်ဝင်း၏စကားဆုံးသည်နှင့်တပြိုင်နက်ကိုနေမောင်သည်ထိုင်ရာမှထ၍ကျွန်ုပ်ဟာကဲအိုက်ပြီကျို့တို့လိုက်သွားကြအောင်ဗျာဟုဆိုလေ။ထို့ကြောင့်ကျွန်ုပ်သည်ကိုနင်းမောင်အားလက်ဖေးဆိုင်ရှိ၌ဆောင်ခိုင်း၍ CID ဝင်းတွင်းရှိကျွန်ုပ်၏မော်တော်ကားကိုတွားရောက်ထုတ်ယူခဲ့လေတော့၏။များမကြမီအချိန်၌ကျွန်ုပ်တို့၏ကားလေးသည်ချာချီလမ်းဘက်မှနေ၍ကင်ဘဲလမ်းစီသို့အကွေးကောက်ပေါင်းများစွာကွေ့ပတ်၍ကားကိုမောင်းသွားပြီးရောက်ရှိလာကြလေ၏။ကိုနင်းမောင်သည်ခြံတစ်ခုရှိသို့ရောက်သောအခါ၌ကျွန်ုပ်၏လက်ကိုပုတ်လိုက်သဖြင့်ကျွန်ုပ်လည်းမော်တော်ကားဘရိတ်ကိုနင်းလိုက်ရလေ၏။ကျွန်ုပ်တို့ကားရက်လိုက်သည်နှင့်တပြိုင်နက်ရာဆွဲအုပ်မောင်ပါထော်ဆိုသူသည်ခြံတွင်းမှပြေးယူထွက်လာပြီးလင်ကျွန်ုပ်ဟာဇလံပီးလီဇလံပီးပြီးနောက်၎င်းမောင်ပါထော်ကအဖြစ်ပြက်များအားစီကပတ်ကုံးအမှုချောင်းစီခံ၍နေလီဒီမှုကတော်တော်ကလေးစမ်းနေเสียစာပလင်းနှင်းမောင်လည်းပါလာတော့အတော်ပါပဲဟုပြောလီဘယ်ပုံစမ်းတာလဲမောင်ပါထော်ဟုကျွန်ုပ်ကမေးရာစမ်းပြီလားဆရာရဲ့လူသက်မှုတိုင်းဟာကျွန်တော်တို့ပလိတ်တွေကတရားခံဘသူလဲဆိုတာရှားရတာကြီးပဲအခုအမှုကတော့လူလေးယောက်ကသူတို့ဟာဒီအမှုရဲ့တရားခံအစ်စ်ပါဆိုပြီးလက်ထိတ်ခတ်ဖို့လက်တွေထိုးပေးနေကြတယ်ဆရာဒါလည်းအတူတူပဲပေါ့ဗျာဘယ်သူဘလောက်ပဲသူ့ကိုယ်သူတရားခံလို့ပြောသည်ဖြစ်စေကျုပ်တို့လူကတကယ်တရားခံအစ်စ်မဟုတ်ပဲဖမ်းလို့ပဲဖြစ်ပါမလဲဒီတော့ကျုပ်တို့လူကတရားခံအစ်စ်ကိုရှာပေးဖို့ပဲမဟုတ်လားမောင်ပါတော်ဟုတ်ပါတယ်ဆရာခက်တာက၄ယောက်စလုံးကတည်သူကိုဘယ်ပုံဘယ်နည်းလှုပ်ချန်ခဲ့တယ်ဆိုတာကိုစနစ်တကျထွက်ဆိုနေကြလေတော့ကျွန်တော်ဖြင့်ဘသူတရားခံအစ်စ်ဆိုတာမဝေခွဲတတ်တော့ပါဘူးခင်ဗျာ။ရာဇွဲအုပ်မောင်ဘတော်သည်၎
၎င်း၏အခက်အခဲကိုထုတ်ဖော်ပြောပြလေ။အမှန်အဖြစ်လဲဘဝထုတ်ပြောသည်မှာဟုတ်ပြီ။ကျွန်တော်တို့ဖလိတ်များစုံတော်များအနေဖြင့်တွေ့ကြုံမှုသည်မှာလက်သက်မပေါ်သောလူသက်မှုများလက်သက်တရားခံအစစ်ကိုသာလျှင်အယမိရှာဖွေရသောအမှုမျိုးသာဖြစ်ပေသည်။ယခုအမှုမှာမူမိမိကိုမိမိတရားခံမှဟုလူလေးယောက်ကတပြိုင်တည်းအဖမ်းခံနေကြသည်ဆိုခြင်းမှာကျွန်ုပ်တို့တွေ့ကြုံမှုသောအမှုမျိုး၌မပါဝင်သေးသောအမှုမျိုးဟုဆိုထိုက်ပြီ။ထို့ကြောင့်ကင်းပဲလန့်လူသက်မှုအားထူးဆန်းသောလူသက်မှုဟုကျွန်ုပ်ဆိုခဲ့ခြင်းဖြစ်ပေသည်။ကျွန်ုပ်နှင့်ကိုနေမောင်တို့သည်ကားပေါ်မှဆင်း၍ခြံဝင်းအတွင်းသို့ရောက်၍လာခဲ့ကြလေ။ခြံမှတရက်ပင်မယမ်းပင်ဩဇာပင်ပိန့်တဲ့ပင်တို့နှင့်ပြည့်နှက်လျက်အရေးအာဝါဒကောင်းသောခြံကြီးတစ်ချံဖြစ်လေသည်။မြေမှလည်းသဲဆန်သောမြေမျိုးဖြစ်ရာအေးအဝါဒကောင်းတော်လေအောက်ခြေရှင်းသည်ဟုဆိုရပေမည်။ခြံတွင်းရှိအိမ်မှာခြံဤနောက်ပိုင်း၌ကဲ့၍ဆောက်ထားသည်ဖြစ်၍ကျယ်ဝန်းသောခြံကြီးကိုဖျက်ကျော်ပြီးမှသာလျှင်အိမ်စီသို့ရောက်နိုင်လေ။အိမ်ရှိ၌မူတလင်းပြင်ကဲ့သို့သောမြေသည်ပြောင်းလဲလျက်ရှိလေ။ထိုပြောင်းလဲသောမြေပေါ်တွင်အသက်25နှစ်ခန့်ရှိသောလူငယ်တဦးမှဓာတ်ထန်ရာဖြင့်တည်ဆုံနေသည်ကိုတွေ့ရှိရ၏။လူငယ်၏မျက်နှာသည်မျက်လုံးမျက်ဖန်ကောင်းခြင်းမျက်နှာပေါက်ကျနာခြင်းနာရန်ပေါ်ခြင်းစသည့်လူချောလူလာဆိုသူတို့၌ရှိသင့်ရှိတတ်သောလက္ခဏာများပါရှိလေ။နှစ်ဖူးပြင်ပေါ်၌နတ်မောင်သောသဘင်တို့သည်ရစ်ခွေလျက်ကြလျက်ရှိ။လူငယ်၏မျက်နှာ၌အခြားသောထူးခြားချက်တည်းမှာရုပ်သေးစင်၌တွေ့ရသောဝင်ကြီးရုပ်၏နှခမ်းမွေးကဲ့သို့ထူထဲသောနှခမ်းမွေးပင်ဖြစ်ပေ။သားရောင်မှဝါဝင်းဆိုပြေတကဲ့သို့အသားမှလည်းနုညံ့လေ။ကျွန်ုပ်သည်ထိုသူ၏အနည်းသို့ချင်းကက်ကြည့်ရာ၎င်းနီးမှညှိုးနှွေးလျက်ရှိသောနှင်းစီပန်းအဖြူကလေးတစ်ပွင့်ကိုရရှိလေ။တပန်းကျွန်ုပ်သည်ပတ်ဝန်းကျင်သို့လေ့လာကြည့်ရာလူတစ်ရက်အမြင့်ခန့်တွင်ရှိသောတရက်ကိုင်းတစ်ခုမှာတိတိယီပြက်လျက်အကိုင်းသည်အောက်သို့ကျလျက်ရှိလေ။တလင်းပြင်၌လည်းခြေရာများရှုပ်ရှက်ခတ်နေုံမျှမကတလင်းပြင်၏ဘေးရှိမြက်ပြင်အချို့သည်လဲ၍နေသည်ကိုတွေ့ရသဖြင့်လူနှစ်ယောက်အကျိတ်နှင့်တပ်ပုတ်ထားကြောင်းသိသာနိုင်ပေသည်။ကျွန်ုပ်သည်တေဆုံးနေသူကိုကြည့်ရှုနေရမှကိုနှင်းမောင်ကလှည့်၍ကြည့်လိုက်ရာကိုနှင်းမောင်သည်ကျွန်ုပ်၏နောက်တွင်မရှိတော့သည့်အဖြစ်ကိုတွေ့ရလေ။ကျွန်ုပ်လည်းမောင်ဘတော်ကိုထားခဲ့၍အိမ်ဘက်စီသို့လိုက်၍သွားလေ။အိမ်၏အဝင်အဝတကားမှနေ၍အဲခန်းစီသို့ကြည့်လိုက်ရာကိုနှင်းမောင်သည်ကြီးမားသောချိန်ဖြင့်ပြုလုပ်ထားသောကလထိုင်ကြီးတစ်လုံး၌ဇိမ်ကျကျထိုင်ကာစီကရက်တောက်ရင်းဝိထုစာအုပ်တို့အားစိတ်ဝင်စားစွာဖတ်ရှုနေသည်ကိုအော်ဘွေရတွေ့မြင်ရလေကျွန်ုပ်လည်းကိုနေမောင်ဟာအနောက်ရှက်မပီးလူသောကြောင့်တကားကိုအသာတွန်းကခြေကိုဖွာ၍နင်းပြီးလျင်အိမ်တွင်းသို့ဝင်ခဲ့လေအိမ်တွင်းသို့ရောက်သည့်အခါ၌အိတ်ခန်းကိုကြည့်ရှုလိုက်ရာအိမ်တွင်းသို့ရောက်သောအခါ၌အိမ်ခန်းကိုကြည့်ရှုလိုက်ရာအိမ်ခန်းနေရန်၌ဒူးလီမြားလန်ဒိုင်းတရှိတမြောင်အမျိုးမျိုးကိုအလှချိတ်ဆွဲထားသည့်အပြင်အိမ်ဤမျက်နှာချက်၌ပြောင်ကောင်းကြာကောင်းဆိုင်ကောင်းမှအစဒေလီဆန်တို့၏ခေါင်းမျိုးစုံစွာနေရာမလက်အောင်ချိတ်ဆွဲ၍ထားသည်ကိုတွေ့ရလေ။တနေရာ၌ပြင်သစ်ပြီးအီဖယ်မြော်ဇင်ကြီးကိုနောက်ခံထားလျက်ဓာတ်ပုံရိုက်ကူးထားသောလူငယ်တဦး၏ဓာတ်ပုံကိုတွေ့ရသဖြင့်၎င်းဓာတ်ပုံကိုတည်တည်ရှိရှိကြည့်ရှုလိုက်ရာအိမ်ရှိ၌အသက်ပြောက်လျက်ရှိသောထိုလူငယ်၏ဓာတ်ပုံဖြစ်ကြောင်းသိရတော်၏။အခြားတနေရာ၌ခွကရီဟုခေါ်သည့်ခေါရကားတကောက်ကိုတွေ့ရသဖြင့်ကြည့်မိရာအယိုးပေါ်၌မောင်နှောဟူသောစာတန်းကိုမီးဖြင့်ရေးထွင်းထားသည်ကိုတွေ့ရသဖြင့်ကိုနှင်းမောင်ဟာကျွန်ုပ်ကလှမ်း၍ပြောတော်မူအလုံး၌ဟုတ်ပါရဲ့ဗျာတပွဲစားဥနှောပါပဲသိကြပါရဲ့ထိုကဲ့သို့ကိုနှင်းမောင်ဟာကျွန်ုပ်ကိုလှမ်း၍ပြောလိုက်လေကျွန်ုပ်သည်ကျွန်ုပ်၏စိတ်အကြံအားကြိုတင်သိရှိနေသောကိုနှင်းမောင်ဟာအံ့ဩစွာလှမ်း၍ကြည့်လိုက်မိတော်၏ကျွန်ုပ်သည်ကိုနှင်းမောင်အနည်းသို့တကောက်ကူပါယူလျက်တွားရောက်ခဲ့ရာကိုနှင်းမောင်ကတောက်လက်ဆာ secret ကိုကျမ်းပြင်၌ချ၍နင်းချပြီးလျင်ပလက်ကလထံမှထကာဒီလိုဗျအမှုသွားမှုလာကတော့တော်တော်ကလေးစိတ်ဝင်စားဖို့ရှိတယ်။ကြောက်စီတမြောင်ပိုင်ရှင်ကတော့ဒီအမှုရဲ့ဝင်ရိုးဖြစ်နေတယ်။တပွဲစားဥနှော်လားဗျအစ်စ်ပဲဗျကျုပ်တို့ပထမဆုံးတွေ့ရမယ့်အလုပ်ကဒီအမှုရဲ့တရားခံအဖြစ်ဖမ်းမှာဆိုပြီးလာပြောတဲ့လူတွေကိုအရင်စစ်ဆေးရလိမ့်မယ်အိုင်ပီထိုကဲ့သို့ဆို၍ကိုနှင်းမောင်သည်အိမ်အတွင်းသို့အနေငယ်လှည့်ပတ်ကြည့်ရှုပြီးလျင်အမှုနှင့်ပတ်သက်သူများအားတွေ့ဆုံရန်အတွက်ဂတဲရှိရာသို့တွားရောက်ရန်
ကျွန်ုပ်ကပြောဆိုသဖြင့်အလောင်းဟာဆေးရုံကြီးသို့ပို့နိုင်ကြောင်းမောင်ဘထော်ကပြောလိုက်ပြီးလျှင်ကျွန်ုပ်နှင့်ကိုနင်းမောင်သည်ဂတ်တဲစီသို့မော်တော်ကားဖြင့်ထွက်၍လာခဲ့ကြလေ။ခင်ဗျားတို့ကဘသူ့ကိုတွေ့ကျင်တာလဲဟုသူဤစူထွက်လျက်ရှိသောဝမ်းမိုက်ကိုလက်နှစ်ဖက်ဖြင့်ပုတ်ကပြောလေ။အဲ့ဒီထဲမှာအမျိုးသမီးတစ်ယောက်လည်းပါတယ်မဟုတ်လားဟုကိုနင်းမောင်ကပြန်ပြီးမေးလိုက်ရာဦးဝမ်းမောင်ကမိမတစ်ယောက်လည်းပါတယ်။ကံဘဲကဖဲသမားတစ်ယောက်လည်းပါတယ်။ဦးနှောဆိုတဲ့မုတ်ဆိုးကြီးတစ်ယောက်လည်းပါတယ်။မြင်းရထားမောင်းတဲ့ကာဆင်ဆိုတဲ့ဂါရီဝါလာတစ်ယောက်လည်းပါတယ်။အောင်မဲဒီနေ့မနေ့နောက်ထပ်တစ်ယောက်ထပ်ပြီးတိုးလာသေးတယ်။အဲ့ဒါကတော့ကင်းဘဲလန်းထိန်နာကသင်္ကဟကျောင်းတိုက်မှာနေတဲ့ကပိယကြီးဥပိတုဆိုတာပဲထို့ကဲ့သို့ချီရန်လက်ဟန်ဖြင့်အာရပါရပြောလေကိုနင်းမောင်သည်တိုက်ပိုင်ကြီးအဝင်းမောင်ယူစကားကိုတိကျစွာနားထောင်၍လေးနက်စွာစဉ်းစားပြီးလင်ဧည့်ထဲမှာမြို့သမီးတို့ကိုတွေ့ကျင်နေဗျာဟုပြောလေထို့ကြောင့်အဝင်းမောင်ကဂက်စီကြီးအားခေါ်၍ခိုင်းလေများမကြမီအချိန်တိုင်းဂက်စီနှင့်အတူအသက်အစိတ်ခန့်ရှိမိမတူပါ၍လာလေကျွန်ုပ်သည်ချောပါပေသည်လှပါပေသည်ဟုအချီးမွတ်ခံရသောမိမတော်တော်များများကိုမြင်မှုတွေ့ဘူးပါသည်တို့ရတွင်ယခုတွေ့ရသောအမျိုးသမီးချောပုံလှပုံကိုကျွန်ုပ်အနေနှင့်သီးသန့်စာဖွဲ့ရပြီလိမ့်မည်ထိုမိမ၏အသားရောင်မှာတစောင်းမိုးလား၌တွေ့ရသောစပတ်ခွန်၏အရောင်ကဲ့သို့ဝါသလိုလိုစိမ့်သလိုလိုအရောင်မျိုးရှိ၏အရက်အမောင်းနှင့်ကိုကာယမှာလည်းကြစ်လျ၍ကိုကာယအသွေသွေမှာသူ့နေရာနဲ့သူ့အချိုးစားကျနာစွာရှိလေမျက်လုံးမျက်ခုံးတို့မှာပါရှင်များကဲ့သို့ထင်ရှားနှက်မောင်၍စပင်မှမူလွန်စွာနှက်မောင်သည်မဟုတ်ဘဲအညိုရောင်ဘက်သို့ပါလေစာများ၌မျက်စင်းညိုရောင်ဆင်းရှိသောဟုတင်စားတတ်သည့်အယောင်သွေးမျိုးပေလောဟုမဆိုနိုင်ပေသူပါပဲဆရာမမြလေးလို့ခေါ်ပါလေတေဆုံးသူကိုနန္ဒရဲ့ဇနီးပါထိုကဲ့သို့ဂက်စီးကပြောလေထိုအခါ၌ကိုနင်းမောင်သည်မမြလေးအားနေရာထိုင်ခင်းပြီး၍အခြားသောစကားများကိုပြောဆိုပြီးလျင်အမှုဖြစ်ပုံတို့ကိုမေးလေ။မမြလေးသည်ကိုနင်းမောင်မေးသမျှမေးခွန်းတို့အားလုံးစည်းပစိဖြစ်ဆိုလေ။ထို့နောက်ကိုနင်းမောင်ကဆာရွက်နှင့်ခဲတံကိုယူ၍မမြလေး၏အစိတ်ခံချက်တို့ကိုလိုက်လံရီးမှတ်လေ။မမြလေးသည်မှုကင်းဖြစ်ပွားပုံကိုသာမက၎င်း၏အထုပ်ပတ္တိကိုပြည့်စုံစွာပြောပြသည်ဖြစ်၍ကျွန်ုပ်တို့သည်တရားခံ၏ထွက်ဆိုချက်များကိုနားထောင်နေကြသောပလိအရာရှိများနှင့်မတူတော့ပဲ Arabian Night ခေါ်တထောင်တညတိုင်တိုင်ပြောဆိုရသောပတိပုံမြင်ထဲမှ Sherazad မင်းသမီးကလေးကိုယ်တိုင်လာရောက်၍ပုံပြောပြသည်ကိုနားထောင်၍နေကြသည့်ပုံချိုက်သည့်ကလေးငယ်သားတစ်ဖွဲ့ရှိလေတော်၏မမြလေးသည်ရုပ်ရည်အားဖြင့်ထူးထူးခြားခြားလှပသကဲ့သို့စကားပြောလင်လင်လွန်စွာကောင်းပေသည်စကားပြောခြင်းအလုံး၌နားထောင်ရသူတို့၏နားကလောခြင်းမရှိစေရန်နှင့်ရှိရမည်သောမည်ပုံဖြစ်ပျက်မည်ကိုစိတ်ဆော၍အာယုံမဖြစ်ပဲနားထောင်စီရန်မှာလွန်စွာအရေးကြီးပြီသည်ထို့ကြောင့်စကားပြောခြင်းအလုံး၌ကျွမ်းကျင်သူတို့သည်နာကလောစီတတ်သောလွန်စွာတိုင်းဝိုင်းချဲ့ထွင်သောအပြောမျိုးကိုရှောင်ရှားရသကဲ့သို့နားထောင်ရသူတို့၏အာယုံမပြတ်စေဘဲဒလဆက်စိတ်ဝင်စား၍နေစီရန်အတွက်အကြောင်းအရာတစ်ခုလုံးအားအစဉ်လိုက်ပြောဆိုခြင်းကိုမပြုဘဲစိတ်ဝင်စားမိနေရာကစတင်၍ပြောဆိုတတ်ကြလေယခုကျွန်ုပ်တို့အားလုံးပျော့ပြက်လျက်ရှိသောရှာရာမင်းသမီးကလေးနှင့်တူသည်မမြလေးသည်ကျွန်ုပ်တို့စိတ်ဝင်စားမိအကြောင်းအရာကစတင်၍ပျော့ပြက်လေထိုအကြောင်းအရာမှာကိုနန္ဒနှင့်အတူကေဘဲလန်းခြံကြီးစီသို့တောက်ကဲ့စီ၍ရောက်ရှိလာခဲ့ကြပုံဖြစ်လေ၎င်း၏ပျော့ပြက်ချက်အရာကျွန်ုပ်သည်စိတ်ကူး၍ကြည့်မိရာနဒေါ်လာ၏လာတာသောညာ၌ယောက်ျားကျော်ချောသောကိုနန္ဒနှင့်ပုံမြင်ထဲမှမင်းသမီးကလေးကဲ့သို့ရှုမကြီးအောင်လှပသည်မမြကလေးတို့ဆုံတွဲသည်တောက်ကက်ကြီးကိုစီးလျက်ကင်းဘဲလန်းခြံကြီးစီသို့လ
လာခဲ့ကြပုံမှာလုံစွာကြည့်၍ပနာရလာပြီမည်။၎င်းတို့ဆောင်တွဲသည်မာစုခေါ်သောအင်္ဂါဂျူစစ်နှစ်သားနှင့်ဗီးနပ်စုခေါ်သောတောက်ကြဂျူနှစ်သမီးတို့၏ဆောင်တွဲကဲ့သို့တင့်တယ်၍ခြေသွားနောက်လက်ညီလာပြီသည်ဟုထင်မှတ်မိပါသည်။အောက်တွင်ဖော်ပြလက်တန့်သောအကြောင်းအရာတို့မှာကိုနန္ဒ၏မိမမမလေးပြောသောအဖြစ်အပျက်များဖြစ်ပေသည်။ထိုအဖြစ်အပျက်များအားစာမလင်းနှင်းမောင်ကိုယ်တိုင်လိုက်လံ၍ရေးမှတ်ထားသောဖိုင်တွဲမှနေ၍ထုံထုပ်ကဝိထုတပွဲကျွန်ုပ်ကပြန်လဲရေးသားထားခြင်းသာဖြစ်တော်လဲမူလအဖြစ်ပြက်ကိုလုံးဝပြင်ဆင်ခြင်းမပြုဘဲဝါကျများကိုသာဝိထုနှင့်တူစေရန်ဖန်တီးထားပါသည်ထိုအကြောင်းအရာတို့အားစာရေးသူ၏စိတ်ကူးဖြင့်ရော်ရမ်း၍ရေးသားထားသည်ဟုထင်မှတ်သူတို့အားအကြောင်းတိုက်ဆိုင်သောအချိန်၌အမှုတွဲအစ်စ်များအခြားသောအထောက်အထားများနှင့်ကိုနှင်းမောင်၏လေရေးစာမူဒိုင်အရီစာအုပ်ကိုပါတင်ပြရန်ကျွန်ုပ်၌အစီအစဉ်ရှိပေသည်မမြလေးထွက်ဆိုချက်မှမောင်နန္ဒသည်အမိဖော်ထုတ်ရေးသားရန်မသင့်သောရှမ်းစော်ဘွားကြီးတဦး၏အမွေခံသား၈ယောက်ရှိသည့်အနက်အငယ်ဆုံးသားဖြစ်လေ။ငယ်စဉ်ကခရစ်ယာန်သာသနာပြုကျောင်းတွင်ကျောင်း၏ကျောင်းသားဖြစ်နေထိုင်ခဲ့ပြီးနောက်ဆယ်တန်းအောင်သောကာလ၌ University သို့သွားအောင်ခြင်းမပြုဘဲပြင်သစ်ပြည် Paris မြို့သို့သွားရောက်ကာဘာမာရူဗီဟူသောအမည်ဖြင့်ကျောင်းမြတ်ယရနာဆိုင်ဖွင့်လှစ်ရောက်ချနေလီမောင်နန္ဒအဖို့ပစ္စည်းဥစ္စာပြည်စုံခြင်းရုပ်ရည်ချောမောခြင်းယောက်ျားပိသားခြင်းတို့၌ Paris မြို့၌ပင်လျင်ပြင်သစ်အပြူကျော်တို့ဝိုင်းဝန်းလေလျက်ရှိလီတို့ရာတွင်နှစ်ဖူးစာရွာလေဟူသောစကားအတိုင်းပြင်သစ်အပြူကျော်တို့ဝိုင်းဝန်းလေလျက်ရှိသည့်အထင်မှပင်ပြင်သစ်သူနှင့်အကြောင်းမပါဘဲရန်ကုန်မြို့မှ18မိုင်ခန့်ဝေးကွာသောလေးတော့ကန်းဆိုသည့်ရွာကလေးမှမမြလေးဆိုသည့်မင်းမချော်ကလေးနှင့်ရည်စက်ဆောင်ခဲ့လေ။လေးတော့ကန်းဆိုသည့်ရွာမှရန်ကုန်မင်းလေးယထာလန်တပေးရှိရွာသိမ်ရွာငယ်လေးများသာဖြစ်တော်လဲမင်းမချော်လွန်စွာပေါ်သောရွာကလေးဖြစ်။မောင်နန္ဒသည်မိယထာဖြင့်ရှမ်းပြည်နယ်သို့သွားစဉ်၌ယထာပြည့်၍လေးတော့ကန်းတွင်ခိတ္တနာခိုက်လေးတော့ကန်းပူရာယုံဤရှိကြာပန်းများလွန်စွာပေါ်သည့်ရေကန်အားယထာပေါ်မှအညောင်းပြေစီး၍ကြည့်ရှုနေခဲ့သည်ဆို၏။မမြလေးအပါဝင်လေးထောင်ကံသူမိန်းကလေးခုနှစ်ဦးတို့သည်ထိုကံ၌တောက်ရည်လာ၍ခတ်ကြသည်နှင့်တောက်ရည်စုံစည်းကြသည်ဆို၏။မောင်နန္ဒကမမြလေးထံ၌တောက်ရည်တောင်းရည်တောက်ရင်းအတိကျွမ်းဖြစ်ခဲ့ကြခြင်းဖြင့်၎င်းတို့၏ဖူးစာကံသည်စတင်ခဲ့လေ။ဤနေရာ၌မမြလေးနှင့်မောင်နန္ဒတို့၏အဖြစ်ပြက်သည်ရုရှားပြည်မှဇမင်းသားလေးနှင့်ရကန်းတဲ့မာလေးတို့ချစ်ကြိုက်ကြပုံဇလန်းနှင့်ထတ်တူထက်မြတ်ဖြစ်လေ။၎င်းတို့ချစ်ခင်ကြပုံတဦးနဲ့တဦးချင်နာကြပုံကိုမောင်နန္ဒ၏မိဘဆွေမျိုးများကသဘောမတူ၍နှောက်ယှက်ကြပုံတို့ကိုအသေးစိတ်ရေးသား၍ရပါမူရှေးစပီးယား၏ Romeo and Juliet ဇာတ်လမ်းကိုမကျော်လွန်သည့်တိုင်အောင်အတော်တန်ဖတ်၍ကောင်းသောအချက်ဝတ္ထုတစ်ပုဒ်ဖြစ်တန်ရာ၏တို့ရာတွင်ယခုကိစ္စမှာအချက်ဝတ္ထုရေးသားနေခြင်းမဟုတ်ဘဲတန်တရားတရားခံတဦးဖြစ်သူမမြလေးထွက်ဆိုချက်မျှသာလျင်ဖြစ်သောကြောင့်အမှုနှင့်အကျွမ်းဝင်သောအကြောင်းအရာတို့ဟာခမ့်မိန်မိန်များသာရေးသား၍အမှန်တကယ်အမှုနှင့်ပတ်သက်သည့်များကိုသာထင်ရှားအောင်ရေးသားခြင်းဖြစ်အထက်၌ဆိုခဲ့သည့်အတိုင်းမောင်နန္ဒသည်မိဘဆွေမျိုးများကန့်ကွက်လျက်ရှိသည့်ကြားမှပင်မမြလေးအားလက်ထပ်ခဲ့လေ။မောင်နန္ဒသည်လက်ထပ်ပြီး26ရက်မြသာရှိသေးသောအချိန်၌အသက်ခံရခြင်းဖြစ်လေ။မောင်နန္ဒ၏မိဘဆွေမျိုးများသည်လည်းအမျိုးမျိုးအဖုံဖုံတားဆီးပိတ်ပင်ခဲ့သော်လည်းမမြလေးနှင့်မပေါင်းရလျင်မိမိကိုယ်ကိုအဆုံးစီရင်ဖြစ်မိဟုသောမောင်နန္ဒ၏စကားကြောင့်လက်ထပ်ခွင့်ပေးခဲ့ရခြင်းဖြစ်။မောင်နန္ဒနှင့်မမြကလေးတို့ဇနီးမောင်နှံအသက်ချွတ်ချွတ်သည်ရန်ကုန်မြို့ကောက်ကိုင်းဘက်တွင်လွန်စွာကြီးမားသောခြံကြီးတစ်ချံနှင့်နှစ်ဆောင်ပြိုင်အင်ကြီးတစ်လုံးကိုလက်ဖွဲ့အဖြစ်ရရှိခဲ့သည့်ဖြစ်ရာ၎င်းတို့သည်ပျော်ရွှင်ချမ်းမြေ့စွာနေထိုင်ခဲ့လေ။မောင်နန္ဒသည်ဆုံးမိညက၎င်းတို့ဇနီးမောင်နှံသည်ည၈နာရီခန့်တွင်ထိမ့်ထိမ့်သာသောလာရောင်အောက်တွင်ထောက်ကဲ့ကြီးကိုအပြင်းပြေလျှောက်၍စီးကြလေ။မမြလေးရှေးလျားသောစပင်များသည့်တရုတ်နှစ်သက်ကူတွင်လူလွန်ကပြသောတရုတ်ငကားကဲ့သို့လေတန်း၌လူလွန်လျက်ရှိရာလွန်စွာကြည့်၍ကောင်းလာသည်ကဲ့သို့မမြလေးပျော်ရွှင်ချမ်းမြေ့၍ရဲလိုက်သောအတန်ကလေးမှလည်းရွှေစွဲလဲကလေးများကိုလှုပ်ခါလိုက်သည်ကဲ့သို့လူချေတိတ်ဆိတ်သောအခါဖြစ်သည့်အလျောက်လွင့်ရည်သွားလေ။တောက်ကတ်ကိုစွဲသောလေးလုံးခြောက်ဖက်နိုင်လာသည့်မက်ဒရက်မြင်းဖြူကြီးနှကောင်မှလည်းလာရောက်တဲ့ငွေမြင့်ကြီးများပြီလို့ဟုမှတ်ထင်ရလောက်အောင်ပင်ဝင်းပါလျက်ရှိကြသည့်အပြင်အချက်ချသောခွာများမှာခန္ဓာခန့်ညာသောသခြင်းတစ်ပုဒ်ဟာစီးပွားလိုက်နေတဲ့ကဲ့သို့တခွက်ခွက်မြည်လျက်ရှိလေ
ယောက်ျားပြီးသား၍ရှမ်းချောချောသောမောင်နှံကမမလေးတေးကျင်သောခါကလေးကိုတိုက်ဖက်လိုက်ရင်းမြလေးပျော်ရဲ့လာရင်ဟုမေးလိုက်လေအပိုင်းနှင့်ဆက်ရဲ့